လုံးမင်္ဂလာပါကျွန်တော်တို့စီတူပိုင်းမှာအခုဒီနေ့ခေတ်သင်ခန်းစာကျွန်တော်ဆက်ပြီးတော့သင်ပေးမယ်ဒီသင်ခန်းစာမှာကျွန်တော်တို့နော် commit လုပ်တဲ့ work flow ကိုကျွန်တော်နည်းနည်းလေးထပ်ပြီးတော့အရှင်းပြခြင်းနဲ့ပေါ့နော်ပြီးခဲ့တဲ့သင်ခန်းစာမှာတော့ commit လုပ်တဲ့အခြေအနေတွေကိုတော့ကျွန်တော်သင်ခဲ့ပြီးအဲ့တော့ပြီးခဲ့တဲ့သင်ခန်းစာတော်အခြေအနေကိုကျွန်တော်ပြန်သွားကြည့်မယ်ဆိုရင် app java file တစ်ခုတိဆောက်တယ် app java file ကိုကျွန်တော်တို့က version တစ်ခုအနေနဲ့ကျွန်တော်တို့ commit လုပ်ခဲ့ပြီးနော်အခုဒီ folder ထဲမှာပဲကျွန်တော်နောက်ထပ်နော် source code တွေထည့်ရေးမယ်လို့သဘောထားလိုက်မယ်အဲ့လိုသဘောထားပြီးတော့ကျွန်တော်အမှအဲ source file နဲ့ file ကျွန်တော်ထပ်ပြီးတည်ဆောက်လိုက်မယ်ပေါ့နော်အဲတခုကိုပြီးရဆိုရင် parson.java ကျွန်တော်ပေးနေကြပုံစံတိုင်းပေါ့နော်ပြီးနောက်တစ်ခုကိုကြတော့ကျွန်တော်က source file နဲ့ file ထပ်တိုးလိုက်မှာပေါ့နော်နောက်တစ်ခုကိုကြတော့ကျွန်တော် machine.jv java source file နဲ့ file ထပ်တိုးလိုက်တယ်အဲ source file နဲ့မှာတော့ဘာမှတော့မရသေးဘူးပေါ့ဒါဆို file နဲ့ file ရလာပြီနော်အဲ့ဒါပြီးဆိုကျွန်တော် git bash ကိုပြန်ဖွင့်လိုက်မယ်ဟုတ်ကျွန်တော်ပြီနော်ပထမဆုံးရအခြေအနေကိုစစ်မှာဖြစ်တဲ့အတွက် STA DUS status ပေါ့ git status ဆိုပြီးစစ်လိုက်တဲ့အခါမှာအဲခဏလေး sorry အဲကျွန်တော်ဘယ်ကိုရင်သွားအောင်ပါလဲဆိုတော့ကျွန်တော်ရဲ့ဒီ my project ထဲကိုရင်သွားအောင်ပါနော် my project ထဲကိုရင်သွားအောင်ဖြစ်တဲ့အတွက် cd dsk.dsk.tob desktop ထဲက my project project ထဲကိုရင်ဝင်my project ထဲရောက်ပြီဆိုမှကျွန်တော်ပါလဲဆိုရင် git sta tus status နဲ့စစ်ကြည့်လိုက်မယ်အဲ့ခါညာ machine.java နဲ့ဒီမှာ parson.java နှစ်ခုရှိရယ်နော်ဒီ machine.java နဲ့ parson.java ကဘာမလုပ်ရသေးဘူးလဲဆိုရင် commit မလုပ်ရသေးဘူး commit လုပ်ဖို့အတွက်ကျွန်တော်မနေတော့အရင်ပြောခဲ့ commit လုပ်ဖို့အတွက်ဘာလို့ commit လုပ်မဲ့စင်းနေကိုကျွန်တော်တို့အရင် add ပေးရတယ်အဲ့လို add တာကိုကျွန်တော်တို့ကအဲဘာ command သုံးလဲဆိုရင် git add နဲ့သုံးတယ်အဲ့တော့ကျွန်တော်တို့ဒီ workflow ကိုအကြံပြုပြီးမှဆိုရင်ဒီကျွန်တော်တို့ machine တို့ parson တို့အဲ့ဒါတွေကဘာတွေလဲဆို working copy file ပေါ့နော်တို့ ROA KNG working copy ပေါ့နော်အဲ့ကောင်တွေကိုကျွန်တော်တို့ဘယ်တဲ့ကိုသွားပို့ရလဲဆို STAGNG staging area ပေါ့နော် staging AIA area staging area တွေကိုပို့တယ်နောက်ဆုံးကြတော့မှကျွန်တော်တို့အဲ့ကောင်တွေကို staging area တွေကိုပို့ဖို့တော့ဒီ working copy တွေကို staging area တွေကိုပို့ဖို့အတွက်ကိုဘာသုံးလဲဆိုရင်ကျွန်တော်တို့က git.add နဲ့သုံးတယ် git.add နဲ့လုပ်လိုက်တယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့က commit လုပ်ဖို့အတွက် file တွေကိုစုပြီးဆို list တဲ့တခု list တခုနဲ့စုထားလိုက်တဲ့သဘောပေါ့နော်အဲ့ဒါပြီးတော့မှအဲ့ခုနကတော့ကျွန်တော်တို့စုထားတဲ့အဲ comment လုပ်ဖို့အတွက် staging area ထဲမှာရောက်နေတဲ့ကောင်တွေကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုရင်နောက်ဆင့်နေနဲ့ comment လုပ်တယ်ဟမ် comment လုပ်လိုက်တဲ့ခါကျရင်ဘယ်ကိုရောက်သွားဆိုတော့ git repo ထဲကိုရောက်သွားတာပေါ့နော်အဲ့တော့အဆင့်အသုံးသိရှိရပထမ working copy အ working copy ကနေ staging area ထဲကိုရောက်တယ် staging area ထဲမှာ repo ထဲကိုရောက်တာအဲ့တော့အခုလုံးလုံးတည်းကျွန်တော်တို့ကတန်းပြီးတော့ကျွန်တော်တို့ကအခုကျွန်တော်တို့ machine တော့ java နဲ့ parson တော့ java မှာပထမဆုံးကျွန်တော်က background ကိုအရင်repo တွေကိုပို့มาလဲဆို commit အရင်လုပ်มาလဲဆိုရင် machine တော့ java ကို commit အရင်လုပ်มาအဲ့တော့ကျတော့ကျွန်တော်ပထမဆုံးအရင်ဘာလုပ်အောင်လဲဆိုတော့ add အမယ် git add add ပေါ့နော်မနေတော့ကျွန်တော်ပြတာ dot line နဲ့ all ဆိုပြီးအကုန်လုံး dot line နဲ့ dot line နဲ့ကျွန်တော်ရေးပြီး enter ခေါက်လိုက်မယ်ဆိုရင်ဒီ machine ရော parson ရောနှစ်ခုစလုံးကိုဘယ်ကိုရောက်သွားมาလဲဆိုရင် staging area တွေကိုရောက်သွားနေမှာအခုကအဲ့လိုမဟုတ်ဘူးကျွန်တော် machine ကိုပဲကျွန်တော် staging area တွေကိုရင်ထဲมาဖြစ်တဲ့အတွက် machine machine တော့ java ဆိုပြီးပေးလိုက်တယ်ပြီးတော့ကျန် enter ခေါက်လိုက်တယ်ဟုတ်ပြီအဲ့ machine တော့ java ဘယ်ထဲရောက်သွားလဲဆိုတော့ staging area ထဲရောက်သွားတယ် cle ရ clear လုပ်မယ်အဲ့ခါညာကျွန်တော် git sta tus status နဲ့ပြန်ကြည့်လိုက်တဲ့ခါကျရင်ဘာပြလဲဆိုရင်เนาะ staging area ထဲမှာကျွန်တော်တို့ကဘာတစ်ခုရှိလဲဆိုတော့ machine တော့ java ရှိတယ်ဒါပေမဲ့အဲ့ဒါကဘာတော့ commit မလုပ်ရသေးဘူးဒီကောင်เนาะနောက်တစ်ခုကကျတော့ parson တော့ java ဒီကောင် parson တော့ java တော့ staging area ထဲကိုမရောက်သေးဘူးအခုလောလောဆယ် commit လို့အခုအချိန်မှာကျွန်တော် commit လုပ်လိုက်မယ်ဆိုရင်ဘယ်ကောင်ပဲပါသွားမှာလဲဆို machine တော့ java ပဲပါသွားမယ်ဒီ parson တော့ java တော့ commit လုပ်တဲ့ထဲပါသွားမှာမဟုတ်ဘူးအဲ့တော့ကျွန်တော်အခု commit set လုပ်လိုက်မယ် git git commit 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 မှာ message ထည့်မယ် message ကပါလဲဆိုရင် second second commit and add add in machine machine java machine တော့ java ကိုကျွန်တော်တို့ကဘာလုပ်လိုက်တာလဲဆိုရင် add လိုက်တယ်ဆိုရင် enter ခေါက်လိုက်မယ်အဲ့တော့ပြီးဆိုကျွန်တော် git git log log နဲ့ပြန်ကြည့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ version တွေကိုပြန်တွေ့ရမယ်ပထမ commit ကကြတော့ my first commit ခဏလေးဒုတိယ second commit ကကြတော့ဘာလုပ်တာလဲဆိုရင်ကျွန်တော် message လေးကြည့်လာ machine တော့ java ဆိုတဲ့ file ကိုဘယ်ထဲကိုပို့လိုက်တာကျွန်တော်တို့ repo ထဲကိုပို့လိုက်တယ်ဆိုတာတွေ့ရလိမ့်မယ်နော်အဲ့တော့ကျွန်တော်အခုပြန်ပြီးတော့ git git sta tus status နဲ့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့နော် commit မလုပ်ရသေးတဲ့ကောင်က parson.java ကျန်နေမယ်အဲ parson.java ကိုကျွန်တော်ထပ်ပြီးတော့ commit လုပ်မယ်
အဲ့လို comment လုပ်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုရေးမလဲဆိုရင်ပထမအဦးဆုံး staging area တဲ့ဦးရင်အမ်းမယ် gid gatestatus sorry gatead@person.java ပြီးအနားခေါက်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့က git status နဲ့ပြန်ကြည့်လိုက်မယ်ဆိုရင် status status နဲ့ပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်သွားပြီလဲဆိုရင်ဒီ file တစ်ဖိုင်အစ်တရောက်လာပြီ staging area ထဲမှာဘာလုပ်ဖို့တော့ commit လုပ်ဖို့အတွက်နော်အဲ့တော့commit လုပ်ဖို့တော့ file ဖိုင်တက်ရောက်လာပြီသို့တော်လည်း commit ကမလုပ်ရသေးအဲ့တော့ကျွန်တော် commit လုပ်မယ် commit လုပ်မယ်ဆိုရင်ကျွန်တော်ဘယ်လိုရေးမလို့ gid git commit commit ခဏလေးကျွန်တော်အပတ်ကို git commit ပြီးအခါကျရင် clear အရင်လုပ်လိုက်မယ်နော် clear ရ clear gid git commit commit ပြီးအခါကျ message နော် dash n ဒါပါလဲဆိုရင် third that commit commit that commit မှာပါတယ်ပါထည့်ပေးမလဲဆိုရင်ကျွန်တော်တို့က addirg adding per.json.java file နော်အနားခေါက်လိုက်မယ်အပြီးပြီဆိုရင်ကျွန်တော်တို့နော် gid git log log နဲ့ကျွန်တော်တို့ commit လုပ်တဲ့မှတ်တမ်းတွေကိုပြန်ကြည့်ခဲ့မယ်နော် commit လုပ်ခဲ့တဲ့မှတ်တမ်းတွေက first commit ရှိရဲ့second commit ရှိရဲ့ third commit ရှိရဲ့ third commit မှာကျွန်တော်တို့ဘာကိုထည့်ထားတာတော့ person.java ကိုကျွန်တော်တို့ add ထားတယ်လို့ message လေးတွေ့ရလိမ့်မယ် second commit မှာ machine.java ကို add ခဲ့တယ်ဆိုတော့ machine message လေးတွေ့ရလိမ့်မယ် okay အဲ့တော့ဒီသင်ခန်းစာမှာကျွန်တော်တို့ရဲ့ workflow ကိုကျွန်တော်ပြန်ပြောမယ်ဆိုရင်ကျွန်တော်တို့က file တစ်ဖိုင်အသစ်တိစောက်ပြီးတိုင်းအရင် repository ကိုကျွန်တော်တို့ထည့်မယ်ဆိုရင်ဘာလုပ်ရလဲဆိုရင် add အရင်သုံးတယ်ပြီးရခါကျနောက်တစ်ဆင့်အနေနဲ့ဘာလုပ်လဲဆိုရင် commit လုပ်တယ်နော် add တယ်ပြီးရင် add လိုက်ပြီဆိုရင်ကျွန်တော်တို့ git.add နဲ့သုံးလိုက်ပြီဆိုရင်ဘယ်ထဲရောက်သွားလဲ staging area ထဲရောက်သွားပြီအဲ့ဒါအောင်မှာ git.add ကိုသုံးပြီးတော့မှနောက်တစ်ဆင့်အနေနဲ့မှ commit commit ပေါ့နော် commit နဲ့သုံးလိုက်ပြီဆိုရင်ခုန staging area ထဲမှာရှိရကောင်တွေအကုန်လုံးကဘာဖြစ်သွားပြီလဲဆိုရင်ကျွန်တော်တို့နော်အမှတ်တမ်းတစ်ခုအနေနဲ့တင်သွားပြီပေါ့ version တစ်ခုအနေနဲ့အမှတ်တမ်းတင်သွားပြီနော် okay အခုချိန်မှာကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော် git cle clear gid git status state လို့ပြန်ပြီးရိုက်ပြီးတော့ enter ခေါက်လိုက်တဲ့အခါကျရင်ဘာဖြစ်လဲဆိုရင် nothing to comment နဲ့ comment လုပ်ဖို့လည်းမရှိဘူး file အသစ်တွေလည်းမရှိဘူး walking tree ကဘာဖြစ်လဲဆိုရင် clean နဲ့နော်ရှင်းနေတယ်နော် walking tree clean walking directory ဘာတခါလည်းကျရင် walking directory clean ဆိုအခုကျွန်တော်တို့အလုပ်လုပ်နေရဲ့ folder ထဲမှာအားလုံးက commit လုပ်ထားပြီးသားဖြစ်နေပြီဆိုတာတွေ့ရတယ်နော်တကယ်လို့ကျွန်တော်တို့ file အသစ်တွေရှိရဲ့ဆိုရင်ဒီအောင်ကြီးနဲ့ကျွန်တော်တို့ဘာလုပ်ဖို့တော့ comment လုပ်ဖို့ staging area ကို app ကိုပြပေးလိမ့်မယ် staging area နဲ့ app ပြီးဆိုရင် comment လုပ်ရတယ်အခုက comment လုပ်စရာဘာမှအသိမရှိဘူးဆိုရင်ဘာမှထူးခြားပြောင်းလဲထားတာမရှိဘူးဆိုတဲ့သဘောပဲ okay ဒီသင်ခန်းစာတော့ file အသစ်ကျွန်တော်ဘာလုပ်ပြသွားလဲဆိုတော့ file အသစ်နှစ်ခုကျွန်တော်ထပ်ပြီးတိစောက်တယ်အဲ့ file အသစ်နှစ်ခုကိုပါ comment လုပ်တဲ့ပုံစံပြသွားတယ်နှစ်ဆင့်သမင်းသက်ပြလိုက်တာဘာဖြစ်လို့လဲဆိုရင်ရှင်းသွားအောင်လို့တကယ်မှနှစ်ခုစလုံးကိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ git pin add ဆိုပြီးတော့ on နဲ့လုပ်လိုက်အဲ့လိုဆိုရင်တော့ခုနကတော့ person ရော machine ရောနှစ်ခုစလုံး staging area တွေကိုထည့်လိုက်လို့ရတယ်နော်ဒါပေမဲ့ကျွန်တော်အဲ့ဒါ dot နဲ့အကြကျွန်တော်အရှိသင်ခန်းစာမှာတော့ကျွန်တော်သင်ခဲ့ပြီးသားမလို့နော် okay နောက်သင်ခန်းစာမှာကျွန်တော်တို့ရှိပြီးသားကုတ်တွေကိုကျွန်တော်တို့က edit လုပ်မယ်နော်ဒီမှာရှိပြီးသားကုတ်တွေကို edit လုပ်မယ်အဲ့ edit လုပ်ပြီးပြီဆိုရင်ထပ်ပြီးတော့ comment ပြန်လုပ်မယ်နော်အဲ့ဒါကိုကျွန်တော်သင်ပေးမယ်ဒီသင်ခန်းစာတော့ဒီလောက်ပါပဲ